ကမ္ဘာပေါ်လွန်အဖွဲ့ချုပ် FIFA နဲ့မြန်မာနိုင်ငံပေါ်လွန်အဖွဲ့ချုပ် MFF တို့ပူးပေါင်းကျင်းပနေတဲ့အသက်18နှစ်အောက်ပေါ်လွန်ပွဲဟာအသက်လင်ကစားသမားများပြနေတဲ့တဲ့င်းစတင်ထွက်ပေါ်လာပါပြီ။အဆိုပါပြိုင်ပွဲကိုအသင်းပေါင်း12တင်းဖြင့် MFP စနစ်ပုံစံကျင်းပနေရဖြစ်ပြီးရခိုင် United ၊ရွှေပြည်သား SC ၊ဖားစီမြေ SC ၊ဘိုင်ယန်ရန်ကုန်တက်လွန် FC ၊အတာဝတီ FC နဲ့ရှမ်း SC ရောဟာတိုင်းရောက်ပင်ပြည်ရထားတဲ့အပင်များဖြစ်ပြီးမအူပင် SC ၊အင်းတိန် CP SC ၊ဘာမီယန် FC ၊နေပြည်တော် United FC ၊စုလန်မြစ်မော FC ၊စီးတီးရွှေပြည်သား SC အသင်းတွေကတော့ခြေစစ်ပွဲအောင်ပြီးဝင်ရောက်ရှင်ပြန်ပြည်ရထားတဲ့အပင်များပဲဖြစ်ပါသေးတယ်အဆိုပါပြန်ပွဲရဲ့ပွဲစဉ်တစ်ခုတော့ဒီဇင်ဘာလ29ရက်နေ့၊တုံးချေရက်နေ့၊31ရက်နေ့တွေမှာအရှင်ပြန်ကစားသွားခဲ့ပြီးပွဲစဉ်တစ်အပြီးမှာတော့အတာဝတီ United အသင်းဟာရိုးကွာချာချက်အသာဖြင့်အမှတ်ပေးစရာကိုဦးဆောင်ထားပါသေးတယ်။အဆိုပါပြန်ပွဲဟာလူငယ်ကစားသမားကောင်းများစွာထွက်ပေါ်လာစေရန်အသက်18နှစ်အောက်လူငယ်ကစားသမားများအတွက်ရည်ရွယ်ပြီးကျင်းပခဲ့ပေမယ့်ကစားသမားအချို့ဟာအသက်လင်ပြီးဝင်ရောက်ရှင်ပြိုင်နေရကိုလက်ပေါင်းများစွာမြန်မာအကစားသတင်းများကိုတင်ပြပေးနေရဲ့မြန်မာဖုတ်ဘောဖန်ဂရုပေ့ချ်ကနေချပြလိုက်ပါ යි ။ဒါပြင်အသက်20ကျော်ကစားသမားများပါဝင်နေရကိုလည်းနာမည်နဲ့တကွရေးသားဖော်ပြထားသလိုပါဝင်ပတ်သက်မှုများကိုပါရေးသားဖော်ပြထားတာကိုလည်းတွေ့ရပါ යි ။ယခုပြန်ပွဲဟာကမ္ဘာပေါ်လုံးအဖွဲ့ချုပ်ထံကနေလူငယ်စီမံကိန်းအတွက်ရရှိထားတဲ့ project တွေကပြန်ပွဲတစ်ခုဖြစ်တာကြောင့်ယခုလိုဖြစ်ရမျိုးဟာမြန်မာဘောလုံးလောကအတွက်ပုံမှန်ဆိုးရွားသွားမှာပဲဖြစ်ပါ යි MFFG ရဲ့စုံစမ်းဖော်ထုတ်မှုကြောင့်အဆိုပါပြန်ပွဲမှကစားသမားများကိုအသက်ပြန်လည်အစီအစဉ်မျိုးဖြစ်ကြောင်းလည်းသိရပါ යි လက်ရှိကျင်းပနေတဲ့အသက်18နှစ်အဘောလုံးပြန်ပွဲမှထွက်ပေါ်နေတဲ့သတင်းအကြောင်းအရာများကိုပြန်လည်ဝေမျှခြင်းဖြစ်ပါ යි ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်